코나 챙겨내요. 뭐가 이래 까오네 위. 오케이 바비야. 얘도 스페셜 라이프에 있고 아름 쪽. 진우 원원 대회. 어 원원 사보일이 나도 보이. 잠만 믿어. 역시로 나와 비비야. 그 보이는 이가 또 지민의 포글라네 원원 바비야. 포글라네 지민의 원원. 파이맨 보이는 이봐. 잠만 보이는 지민. 회부 나 유도 와 바비야. 포글라. 마라래. 사 비비야. 원래 바비야. 어디? 오케이 유메 어디? 오케이. 나랑 야이 나랑 유라. 유메 유메. 오케이. 고글라 와 봐. 완라 봐 봐. 오빠래. 어머래 지미야래. 사비 제이 마비야. 지미야로 제이코네 이야. 어머래 원 오와. 원 오 와비야. 까마래 보글라 까마래. 원 오 와비야. 그럼 뽑아래. 두 원 와비야. 哦不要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 
好的。我都没，我都也没，没记得。就表一把单笔的嘛，开动啊，就碰见我们碰到白天到那的门那里，那搞嘛的红色 BB 拉路啊，傻逼路，叫文书爷，亏不傻逼路。嗯呀呗。见了面，见面大家里呗。佛珠皮多吧呗，哎，见面了谁那边？乌克兰嘞，拉吧呗，佛珠，啥兵嘛？见面搞嘛嘞？乌克兰嘛那嘞？比这边布拉嘞，给，见拉吧呗，不离的。啥比钱都付吧呀！哎，都做吧嘞，付住吧。OK 吧呀，今天路通灵的，谢谢你过来，谢谢你，都回家吧，我们呀。
အသေးလေးတွေဟာလေးတွေပေးလို့ရပါတယ်ကြီးမြကောင်းနေဗျာမလာတဲ့ပူလာမိတဲ့မာတဲ့ရသေးတယ်ပူလာရသေးတယ်မာထားတဲ့ဝေးသွားတယ်ဗျဘယ်ကဟိုးမဲလေဝေးသွားပါတယ်ကောင်းပါတယ်ဗျ Fight 2ဖြစ်သွားပါပြီမုံယုံဗျာအေးစေးပုကလာရေဒီဘွေးလေးကြီးမြင့်စားမှာပါတဲ့ကျော်ဝင်းစုရေအဲ့တော့မသိဘူးဗျဘယ်သူစားမလဲတော့မသိပါဘူးဘွေးမပြီးသေးသမျှတော့အခွင့်အရေးဆိုတာရှိပါသေးတယ်ပါသွားတယ်ဗျဒီဘက်ကိုကြီးခြေတိလို့ရလားတဲ့ဆိုင်ကိုထက်ဟုတ်ကဲ့ပါဗျာခြေကတော့ကျွန်တော်လေးမသိဘူးဗျအလေခြေသူတို့ဘလောက်တည်ရလဲမသိပါဘူးများလေလို့ပဲကျွန်တော်ပြောပြစီဗျာညီကိုရေနော်အမထက်တက်တယ်ဗျစစ်တူးဖြစ်သွားပါပြီဘာရတယ်မအားထားတဲ့အရှိဦးပဲဒီနေ့နေရာယူမမှန်လေးနဲ့ကောင်းတယ်ဗျာ72ပါဗျတိုင်းမခေါ်ရပါလေတော့72ဖြစ်နေပါပြီကဲជីမြတော့သူ့ဆရာကိုမင်းမင်းလဲလာပြီဗျပုဂ္ဂလာရတယ်မလာတယ်ဗျမဝင်ဘူးဗျချိန်ပါလေအဲ့တူပါကိုတဲမလာဘူးလားကျုံစိုးဟုတ်ကဲ့မလာဘူးဗျကိုတဲစမှုမလာပါဘူးသူခါနာနေရပြောတင်ကြရဗျအဲကြောင့်မလာတာနေပါပါညီကိုရေခါနာနေရလို့ပြောပါတယ်ခလေးထင်းကြီးနဲ့ခါနာသွားတာပါညီလေးဒီဖက်နေသူ့ပါလားဟုတ်ရပါတယ်ခင်ဗျာလောအေးစိမ်ပါဘူးလက်တက်လိုက်ခွဲလာတော့တယ်ပါရောက်ကောင်းပါလေဗျကောင်းပါရလေဒီနေ့အဲ့3ပါဗျာသူရဲ့အဲ့ပါဗျာကဘောကြီးအဘောဗျာဘူးရနဲ့တောက်ရှင်နေဒီအဲဟုတ်တယ်ခုနှစ်လိုက်ပဲမရပါဘူးဗျအမတ်တက်ပါလေ48ပါဗျာအမတ်ကထက်ဝက်ပါဟောဝေးဘူးလာမိရရတယ်ဗတ်တယ်ဗျာရပါတယ်အမတ်တမထက်တက်ပါလေ58ပါဗျာကွက်တီပါဗျာလိုင်းကွက်တီပါ68ဖြစ်သွားပါပြီအမတ်ကွာဟာမှုကတော့အနေငယ်ချင်းမြောင်းလာပြီဗျ68ပါဝေးပါလေအေးစစ်ပါဗျာကဲမိုးကတော့တိတ်တိမ်ရောင်ရောင်တော့တွေ့ပြီဗျာပုဂ္ဂလာ
ဝေးသွားပါတယ်ခြံထုတ်သွားပါတယ်ခြေမြင့်စားပစ်သလုံးထပ်ပြီးတော့ကောင်းပါတယ်အမတ်တက်ပါတယ်ဗျ9 10ဖြစ်သွားပါပြီဟုတ်လားရတယ်ပါတာတယ်ဗျအလဲတဲ့ကိုရောက်သွားတယ်ဗျခြေမြင့်ဟုတ်လားရတယ်မာတာတယ်အလဲတဲ့ပဲဗျမိသေးတယ်ခြေမြင့်ဝေးသွားတယ်ဗျာအမက်ရမယ်အခွင့်ရေးလွဲချော်သွားပါလေစစ်နိုင်ပါကောင်းပါလေဗျာကောင်းပါရလေးတွေပိုက်အမြင့်ဟလာကျော်ကေပိုက်မြင့်9ပေ10ပါဗျာကျွန်တော်ကက်ပရှင်မှာရေးပေးထားပါတယ်တော်သေးတယ်ဗျာဝင်သွားပါလေစနိုင်းပါဗျာ6မက်9မက်ပါ9မက်6မက်ပါကောင်းပါဗျာပုဂလာတက်ချင်းကတော့ကောင်းပါလေအချင်းမှာဖိုးကလားတာတယ်ဗျဒါမဲ့လေစားပင်းနဲ့အစိတ်တော့မှာကြည်မြကနည်းနည်းစီးနေတာတွေ့ရတယ်ဗျမို့လေ9စစ်ပါဗျာပစားသေးချင်ကြိုက်နေချောတယ်ဗျာကဲជីမြင့်ရအမက်ပါပဲဒီတလုံးတော့ဟာအသားရလေးချလေးချနေအမက်ကိုအားပပါနဲ့တိုက်ချက်လိုက်တာဝေးသွားပါလေဗျာဟာနှမျောစရာကောင်းတဲ့အလုံးလေးတွေပေါ့ဗျာအဝင်မရှိပါလေဒီလိုဝေးပါလေဗျာ79ပါဗျာနမဘက်กว่าပါတော့လေကဲဟုတ်လားပိုက်တူးသွားတယ်ဗျာနိုင်79ပါဗျာအောင်ပါလေထက်သွားတာအဖိတ်လေးတွေလှတယ်ဗျစာပြချိန်ပါ79ပါကောင်းပါလေကြည်မြင့်အရှိလေးမှာပဲချလိုက်တာစာပြချိန်ပြသွားပါလေ97ပါဗျအပေါက်လေးတွေကနေဝင်ကျွန်းဝင်သွားတယ်ဗျ79ပါပုဂလာမိသေးတယ်ဗျဟာဖောင်းသွားတယ်ဗျဒီလောကတော့ပုဂလာဆိုရင်ကုန်စရာအလုံးလေးပါဒါမဲ့လဲအမက်တမက်ရမယ်အခွင့်ရေးလွဲချော်သွားတယ်ဗျသူစာပြချိန်97ပါဗျအာယောမူးရွာနေတော့မှာကဲကြည်မြင့်စိုက်ပြပုဂလာစိုက်ရတယ်မာထားတယ်ဗျာကြည်မြင့်ရသေးတယ်မာထားတယ်ပုဂလာချော်သွားတယ်ဗျအမက်တက်သွားပါပြီလက်စမ်းမှမှာဗျ10မက်9မက်ပါ
သမတ်ထက်တက်တယ်ဗျာဆက်သမတ်ခုနှစ်မတ်ပါမက်ကြီးအမက်သေးပါဗျာကြည်မြတ်တော်ကောင်းတယ်ဗျာစားပြေတော်ကောင်းပါနဲ့ဒီလုံးတော့ပုဂ္ဂလာလေးကောင်းပါလေကဲခုနှစ်မတ်ဆက်တက်မတ်ပါဆမ်းမန်းဝမ်းပါဗျာကဲပုဂ္ဂလာစားပြေပေါ့မလားကြည့်ရမယ်ဗျာမိရဲမာလာတဲ့ကြံခဲ့တယ်ဗျပုဂ္ဂလာရသေးတယ်ချောတယ်ဗျာအပိုင်အလုံးပိုင်ရမယ်အလုံးကိုပုဂ္ဂလာအသုံးမချနိုင်ဘူးဗျာကြွကြည့်မြင့်အမတ်စားပြီးချိန်ပါ17ပါဗျာပုဂ္ဂလာချောသွားပြီဗျာနောက်တစ်မှတ်ထက်သွားပါတယ်27ပါကလောက်ထုတ်ထားတော့ငါဗျာငါဗျာဟုတ်အမမထားလေးညနေခါလေးလို့တူဆမ်းမပါဗျပုဂ္ဂလာခြားတယ်အပိုင်လုံးခြားပါလေဗျာဆမ်းမတူပါဗျာအားပေးရတယ်အားပေးရတယ်ဝေးသွားလေဗျာနောက်တစ်လုံးထပ်ဝေးသွားပြန်ပြီဗျအမတ်သမတ်တက်ပါတယ်92ပါဗျ82ဟော82ပါကြားလေဗျာပိုက်ထောက်ပြီးတော့တစ်လုံးသမတ်ရယူသွားပါတယ်92ဖြစ်သွားပါပြီတော့မဲ့ကွာမှုရှိနေပါသေးတယ်ဗျ။အော်ဆိုင်လို့ဒီကပေးပါ။အေးသွားပါလား။အေးရှင်ရှင်။ရှင်ဟာဘယ်မှာလဲ။ဘောမကစားခြင်းအဓိကအားသာချက်အားနေချက်စကားပြောတာတော့ကျွန်တော်စားပေးရယ်။ပြီးရင်တက်ခြင်းရယ်အဲ့နှစ်ခုပါပဲဗျ။စေခြင်းထောက်ခြင်းအကုန်လုံးအရေးကြီးပါလေ။ကဲလက်တူးဖြစ်သွားပြီဗျာ။နမတ်အကွာပါ။ဟုတ်လားချင်းမြရတဲ့နေရာယူမှန်းတယ်မှားလာတယ်အဝင်မရှိပါနဲ့ဖိုးကလာရတယ်ဗျာထောက်ပေါ်ရတယ်ရတယ်တမက်ထက်တက်သွားပါလေဗျာ11 12ပါဗျာ7မက်12မက်ပါကဲဖိုးကလာထလာတယ်ထားတယ်မိတယ်ဗျာဖိုးကလာကောင်းပါတယ်ดูออဖြစ်သွားပါလေဗျာဒီအလုံးကတော့တကယ်လှတာပါတကယ်လှတာပါဘာတွေထုတ်တာတော့ ਨੇ ဘာမှမထုတ်ပါဘူးကိုဘတော့ရေမရောက်နေတယ်လှုပ်တင်းပါပြီလားดูออဖြစ်သွားပြီဗျဟိုကလာအမတ်အကွာကြီးကနေပြီးတဖြည်းဖြည်းနဲ့လက်ကလေးလို့စူးစမ်းပန်းစားလိုက်လာရင်းနဲ့အမတ်ကတော့အခုချိန်မှာดูออဖြစ်သွားပါပြီကဲကြည့်ရမယ်ဗျမဒူရေဘယ်လိုအသာစီရယူသွားမလဲကျွန်တော်ထပ်မှန်ပြီးတော့ကြည့်ရှုရမှာပါဝေးပါလေကဲကြည်မြက်လက်လာပြီဗျ2 all ပါပဲတလုံးအစမ်းပါဗျာကဲစပြီဗျ2 all ပါပဲ12မက်12မက်ပါပုဂ္ဂလာရတယ်มาท่าเด้จีนมี่เด้อเปียโกกลามี่ดิเด้อมาท่าเด้อบัดเด้อจีนมี่ย่าเด้อโกกลาย่าดิเด้อเปียฮ่าตายที่ตัวเด้อเปียตะแมตะบ่าเด้อพุ๊ดตู้บ่าเปียฮ่าตู้บ่าเด้อ13แม17แมบ่าเปียရရဲဖိုကလာအตาရလေးမှားထားတယ်ရပါလေဗျာဖိုကလာထောင်းပါလေကဲတူးဟုတ်ပါအမေကတော့တဖြည်းဖြည်းနဲ့ပြီးဆုံးဖို့အချိန်တွေကလည်းနီးကပ်လို့လာပါပြီမိုးကလည်းတိတ်သွားပြီဗျဒီပွဲစဉ်ပြီးတခြားပါပွဲတွေရှိအောင်လဲဆိုတော့ကျွန်တော်ထပ်မံပြီးတော့အားပေးကြပါဦးဖိုကလာစားပြီးချိန်မြင့်ရတဲ့ဘတ်တယ်ကောင်းပါလေဗျဟုတ်တူးပါပဲ
13မှတ်12မှတ်ပါဗျာကောင်းပါလေပိုက်ထိပြီးတော့တလုံးရယူသွားတယ်ဗျ point ရောက်သွားပါပြီ point 2ပါပဲကဲညီကောင်စရာပွင့်စင်လေးအခိုက်တန်လေးတွေလာနေပြီပါပြီဗျနောက်တလုံးထက်ကြည့်မယ်ဟုတ်ကလားရသေးရဲ့ကြည့်မြင့်ရတယ်ကြံနေဗျဟုတ်ကလားမိတယ်ကောင်းပါလေဗျ2 point ပါဗျာpoint 2ပါပဲကဲနေထားတော့လှနေပြနောက်ဆုံးတမတ်ကိုဘယ်လိုများအဆုံးသက်သွားနိုင်မလဲကြည့်ရမယ်ကျန်တယ်ဗျအများကြီးကျန်တယ်ဂျီမိမိပါပြီကောင်းပါလေပြီးဆုံးပါဗျာခြေမြအနိုင်ရရှိသွားပါလေဗျာပါဆောင်းမြကြည့်ရှုအပြည့်ညီကိုအလုံးလေးကျေးဇူးတင်ပါတယ်အဆိုးပါဟုတ်ကဲ့ပါဗျာကျွန်တော်တို့ live ထုံးလင်းချင်းအစီအကိုဒီမှာခေတ္တခဏရန်နာအောင်မယ်ဗျာ